ကဲအားလုံးမင်္ဂလာပါ MITDC official YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော်မယ့်သင်ခန်းစာကတော့ Adobe After Effects ထဲမှာကျွန်တော်တို့သင်တဲ့ picket တစ်ခုကိုဘယ်လိုမျိုးဖန်တီးမလဲဆိုတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်သင်တဲ့ picket တွေကိုဘယ်နေရာမှာအသုံးပြုရလဲဆိုတော့ကျွန်တော်တို့ဒီလိုမျိုး action ဇာတ်ကားလေးတွေဖန်တီးတဲ့အခါမှာသင်တဲ့ picket တွေပါရပါပေါ့နော်အဲ့လိုမျိုးတွေဖန်တီးဖို့အတွက်ကိုကျွန်တော်တို့က Adobe After Effects မှာဘယ်လိုမျိုးလုပ်လို့ရလဲဆိုတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်ကဲဒါဆိုရင်ဒီမှာဆိုရင်ဒါ action ဇာတ်ကားတော်တော်များများမှာပေါ့နော်သင်တဲ့ picket လေးတွေနဲ့နေပြီးတော့video editing ကိုပို့ပြီးတော့ဒီတဘာဝဆန်အောင်ဆိုပြီးတော့ editing လုပ်ကြတယ်ပေါ့နော်အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ VFX လုပ်တယ်လို့ခေါ်ပါတယ်နော် VFX နော် visual effect ဖန်တီးတယ်နောက်ပြီးတော့ SFX ဆိုတာရှိတယ် special effect ပေါ့နော် SFX တို့ VFX တို့ဆိုပြီးတော့နော်ဖန်တီးပြီးတော့ဒါရုပ်ရှင်ဇာတ်ကားတွေကိုပို့ပြီးတော့တက်ဝင်လှူရှားမှုဖြစ်အောင်ဖန်တီးရတာပေါ့နော်ကဲဒါဆိုရင်တော့ကျွန်တော်အရင်ဆုံးဒါ Adobe After Effects မှာကျွန်တော်နမူနာလုပ်ပြထားတဲ့ဟာလေးကိုအရင်ဆုံးကြည့်မယ်ပေါ့နော်ဒါမျိုးလေးတွေပေါ့နော်ဒါကြတော့ကျွန်တော်တို့ကဝါးတယ်ဆိုတာကျွန်တော်ဝါးထားတာမလို့နော် quarter နဲ့လုပ်ထားတာမလို့ full နဲ့ဆိုတော့သူအကြည့်မှာပေါ့နော်ဒါမျိုးလေးတွေပေါ့ကျွန်တော်တူလိုက်လို့ကြည့်အောင်နော်အရင်ဆုံးဒီမှာလုပ်ပြီးသားဟာလေးတွေကိုကျွန်တော်တို့က delete လုပ်မယ်နော် select မှတ်မှန် delete လုပ်မယ်နော် delete လုပ်ပြီးတော့ကျွန်တော်တို့ဒီဘက်မှာဆိုရင်ဘာရှိလဲဆိုတော့ဒီ solid ရှိမယ်ဒီ solid ကိုကျွန်တော်တို့ကမသုံးချင်လို့ရတယ်နော်ဒီ solid ကိုဖြတ်လိုက်လို့ရပါတယ်အဓိကကတော့ကျွန်တော်တို့ဒီဘက်မှာဆိုရင်ဘာရှိမလဲ composition ရှိမယ် composition လည်းမလို့ကျွန်တော်ဖြတ်လိုက်လို့ရတယ်နော်composition လည်းမရှိတော့ဘူးဒီ footage တွေကလည်းကျွန်တော်အသစ်ပြန်ထည့်လို့ရတယ် delete လုပ်လိုက်ဒါဆိုရင်တော့သူ့ရဲ့ original အတိုင်းကိုပဲသူကကြံနေခင်မှာဖြစ်ပါတယ်ကျွန်တော်စပြီးတော့ Adobe After Effects မှာအလုပ်လုပ်မယ်ဆိုရင်ကဲဒါဆိုရင်တော့အရင်ဆုံးအလုပ်စလုပ်ဖို့အတွက် new composition တစ်ခုယူပေးရမှာဖြစ်ပါတယ် new composition ကိုနှိပ်လိုက်ပါမယ် new composition မှာဆိုရင်ကျွန်တော်တို့ကနေပြီးတော့ gun shot လို့ပဲနာမည်ပေးပါမယ်နော်gun gun shot နော် gun shot VFX လို့ပဲနာမည်ပေးလိုက်မယ်နော် gun shot VFX ပြီးရင်တော့ဒီနေရာမှာ setting ကကြတော့10 second ထားမယ်ပေါ့နော်ဒီတိုင်းပဲထားလို့ရတယ်ဒီနေရာမှာ10 second အစားကျွန်တော်တို့15 second ထားခြင်းနဲ့ဆိုရင်ဒီနေရာမှာရိုက်ထည့်လိုက်ပေါ့နော်15 second စာလုံးမယ်ပေါ့နော်ပြီးမှပဲကျွန်တော်တို့အပြန်ချိန်လို့ရပါတယ်ပြီးရင် okay နှိပ်လိုက်နော်ဒါဆိုရင်တော့ composition တစ်ခုရလာပြီဖြစ်ပါတယ်ဒီ composition ထဲမှာကျွန်တော်တို့ဒီ footage လေးတွေကိုဆွဲထည့်ပေးရမှာဖြစ်ပါတယ်ဒီ footage ကြတော့ဗာလဲဆိုတော့ဒီထဲမှာကျွန်တော်တို့ကအသံဖိုင်လေးတွေပါမယ်နောက်ပြီးတော့ဒီ micro effect လေးတွေပါမယ်ပေါ့နော်အဲ့ဒါလေးတွေကိုကျွန်တော်ကဆွဲထည့်လိုက်မယ်နော်ဒီနေရာလေးကိုဒီဒါကြတော့ project panel လို့ခေါ်တာပေါ့နော် project panel ကိုဆွဲထည့်တဲ့အခါမှာဒီမှာ after effect area file action 2 cannot be imported file types နော် cannot be used as a sequence လိုက် okay နှိပ်ပေးလိုက်နော်ဒါဆိုရင်ကျွန်တော်တို့ကနေပြီးတော့သူ့ကိုဘယ်လိုထည့်လို့ရလဲနော်သူ့ကိုထည့်ဖို့အတွက်သူ့ကို order နဲ့နေပြီးတော့ဖိပြီးတော့ဆွဲလိုက်ပေါ့နော်ဒီမှာ order နဲ့နေပြီးတော့ဖိပြီးတော့ဆွဲထည့်မယ်ဆွဲထည့်လိုက်တဲ့အခါမှာသူကဝင်လာပြီဖြစ်ပါတယ်အထူးကတော့ကျွန်တော်တို့ဒီ Adobe After Effects ထဲမှာအပြင်ကနေပြီးတော့ folder လိုက်ထည့်ချင်တယ်ဆိုရင် order ကိုနှိပ်ပြီးတော့ထည့်ပေးရမှာဖြစ်ပါတယ် order ကို click နှိပ်တာပေါ့နော်ပြီးမှပဲကျွန်တော်ဒီနေရာမှာဆိုရင်ဒါကကြတော့ original ဖြစ်လောက်မယ်နော်ဒါက original video နော်ဒါကကြတော့ကျွန်တော် editing လုပ်ထားတဲ့ video ပေါ့နော်ဒီလိုမျိုးလေးပေါ့ကဲဒါဆိုရင်တော့ဒီ original video file ကိုကျွန်တော်ဒီနေရာမှာဆွဲထည့်လိုက်မယ်နော်ဒါဆိုရင်ဒီကိုရောက်လာပြီဆိုတော့ကျွန်တော်တို့ကအရင်ဆုံးဒီ timeline ထဲကိုထည့်မယ် timeline ထဲမှာဆိုရင်ကျွန်တော်ကမလိုအပ်တဲ့အပိုင်းတွေကိုကျွန်တော်ဖြတ်တောက်လိုက်လို့ရဖြတ်တဲ့အခါမှာကျွန်တော်ဒီဘက်ကအပိုင်းကိုမလိုချင်ဘူးဆိုရင်ဒီလိုမျိုးဖြတ်လို့ရတယ်လို့ control shift D ဖြတ်လို့ရနော်မလိုအပ်ရင်ဒီကောင်လေးကို delete လုပ်လိုက်လို့ရနော် delete ပေါ့နော်ပြီးရင်ကျွန်တော်ဒီကောင်လေးကိုဒီအစလာမယ်နော်အစလာဖို့အတွက် keyboard ပေါ်အဆိုရင်တော့ကျွန်တော်တို့ကဒီ4000ခွင်းစားလေးကိုနှိပ်လိုက်ဒါဆိုရင်အစကိုရောက်လာမှာပေါ့နော်ပြီးရင်မလိုတဲ့ဟာလေးတွေကိုကျွန်တော်တို့ကထပ်ပြီးတော့တခါဖြတ်မှာပေါ့နော် က
ကဲမလိုအပ်တဲ့အပိုင်းလေးတွေအကုန်လုံးကိုလိုက်ဖြတ်မယ်ကဲဒါလေးမလိုအပ်သေးဘူးဆိုရင် control shift D နော် control shift D မလိုအပ်တဲ့အပိုင်းတွေကိုဖြတ်ပလိုက်မယ်ပြီးရင်keyboard ပေါ်ကလေထောင်ခွင့်စားတဲ့ကိုနှိပ်မယ်လေထောင်ခွင့်စားဆိုတာကြတော့ဒီ time indicator ရဲ့နေရာကိုရောက်လာတာပေါ့နော်လေထောင်ခွင့်စားနှိပ်လိုက်တဲ့အခါမှာဒီနေရာမှာမလိုအပ်တဲ့ဟာတွေကိုကျွန်တော်တို့ကပြင်ဖြတ်မယ်ဒီလိုမျိုးလေးဖြတ်တော့လို့ရတယ်နော်ကိုမလိုအပ်တဲ့အပိုင်းလေးတွေကိုဒီလိုမျိုးလိုက်ဖြတ်တာဒါသူကတကယ်ဟိုဟာကဲဒါလေးကလည်းကျွန်တော်တို့မလိုသေးဘူးနော်မလိုသေးဘူးဆိုရင်အစလာမယ်ဒီလောက်မှာပေါ့နော်ဒီလောက်မှာကျွန်တော်တို့ကသူ့ကိုဖြတ်လို့ရတယ် control shift D delete လုပ်လိုက်မယ် delete လုပ်ပြီးတော့ဒီကောင်က keyboard ပေါ် home key ကိုနှိပ်လိုက် home key ကိုနှိပ်လိုက်ပြီးတော့ဒီ video လေးရာကို select မှတ်ပြီးတော့ keyboard ပေါ်ကလေထောင်ခွင့်စားနှိပ်တော့ဆိုရင်ဒီလိုမျိုးဖြစ်တော့မယ်ဒီကနေပြီးတော့ကျွန်တော်ဒီ T ကိုကျွန်တော်ဒီဘာလို့မလဲဆိုတော့ work area n ကိုနှိပ်မယ် keyboard ပေါ်က n ကိုနှိပ်လိုက်နော်ပြီးရင် right click ထောက် twin come to work area လုပ်မယ် keyboard ပေါ်က n ဆိုတာရှိတယ် b ဆိုတာရှိတယ်နော် begin ပေါ့နော်ဒါကကြတော့အစဒီကနေမစားဘူးကျွန်တော်တို့ဒီလောက်ကနေပဲစမယ်ဆိုရင်တော့ရတယ် keyboard ပေါ်က b ကိုနှိပ်နော် b ဆိုရင်နားမလည်မှာဆိုကျွန်တော်ကနေပြီးတော့ keyboard shortcut နဲ့နေပြီးတော့ပြပေးမယ် b ဆိုတာဒါလေးကိုပြောတာနော်ဒီနေရာ select မှတ် b ကိုဒီကနေစမယ်ဆိုရင် b ကိုနှိပ်နော် right click ထောက် twin come to work area နဲ့ရပြီဒါဆိုရင် n ဆိုတာကြတော့ဒီလောက်ထိကိုကျွန်တော်တို့ keyboard ပေါ်ကဒီလမှာဒီကနေအဆုံးသတ်မယ်ဆိုရင် keyboard ပေါ်က n ကိုနှိပ်နော် right click ထောက် twin come to work area လုပ်လိုက်နော်ဒါဆိုရင်ရပြီကိုလိုတဲ့အနေထားပေါ့နော်စာမှတ်ရယ်ဆုံးမှတ်ရယ်ကိုရလာပြီဆိုရင်ဒီအနေထားမှာကျွန်တော်တို့ကသူ့ကိုဗလက်ကြည့်ရမှာသူ့မှာဒီဗီဒီယိုမှာ original အတန်ပါလာတယ်အဲ့ဒီ original အတန်ပါလာတဲ့ဟာကိုဖြောင်းမယ်ဆိုရင်တော့ဒီနေရာမှာဒီဟိုဟာပေါ့နော်ဒီအတန် audio အတန် icon လေးကိုဖြုတ်လိုက်လို့ရတယ်ဒါဆိုရင်အတန်မရှိတော့သူကအတန်မရှိတော့တာမို့လို့ကျွန်တော်တို့ကနေပြီးတော့ဒီနေရာမှာဒီနေရာမှာလက်ဖိတဲ့နေရာလေးကိုကျွန်တော်တို့ကမှန်းမယ်ဒီနေရာလေးမှာပေါ့နော်ဒီကနေပြီးတော့ကျွန်တော်တို့ကဒီနေရာလေးကိုကြည့်တာသူကလက်ဖိတဲ့နေရာပြီးတော့ပြန်လွှတ်လိုက်တယ်ဖိတဲ့နေရာနော်ဒီနေရာလေးမှာပေါ့နော်ဒီနေရာလေးမှာကျွန်တော်ကမာကာမှတ်မယ်မာကာမှတ်မှာဖြစ်တဲ့အတွက်နော်မာကာမှတ်မှာဖြစ်တဲ့အတွက်ဒီ keyboard ရှိတာပေါ့နော် keyboard မှာတခါဒီညာဘက်ချမ်းမှာဆိုပြီးတော့သူကnumber ဆိုတာရှိတယ်နော်အဲ့ number ထဲကဒီလိုမျိုး star ပုံလေးတစ်ခုရှိလိမ့်မယ်အဲ့ star လေးကိုနှိပ်ပေးလိုက်ပါနော် star လေးကိုနှိပ်လိုက်တာနဲ့သူကဒီလိုမျိုးဘာကြားလာမလဲဆိုတော့သူကမာကာတစ်ခုထပ်ကြားလာမယ်မလို့ဘူးဆိုရင်တော့ control z နဲ့ပဲဆုပ်လိုက်နော်ဒီမှာ click ချက်နှိပ်လိုက်ရင်လည်းသူကမာကာကြားလာလိမ့်မယ်နော်ကဲပြီးပြီဆိုရင်အဲ့နေရာမှာကျွန်တော်တို့ကအဖက်လေးတွေလိုက်ထည့်မယ်အဖက်လေးတွေကကြတော့ကျွန်တော်တို့ဒီ online ကနေပြီးတော့လေ down လို့ရတယ်နော်ဘာဖက်ညာဖက်ဆိုပြီးတော့နော်အဲ့မှာ down ဖို့အတွက်ကိုကျွန်တော်ဒီဘက်မှာဆိုရင် 9mm ရှိမယ်နောက်ပြီးတော့ဒီဘက်မှာဆိုရင် waist ရှိမယ်blood ဒီဖက်လေးကိုပဲကျွန်တော်ကထည့်မယ်ပေါ့နော် blood 9ဒီဖက်လေးကိုဒီကိုဆွဲထည့်လိုက်မယ်ဒီကိုဆွဲထည့်လိုက်ပြီးတော့သူ့ကိုအပေါ်တင်မယ်အပေါ်တင်ပြီးရင် keyboard ပေါ်ကလေထောင်ခွန်းစားလေးကိုနှိပ်မယ်လေထောင်ခွန်းစားလေးကိုနှိပ်လိုက်တော့သူကဒါကြတော့သွေးအဖက်လေးပေါ့နော်ကျွန်တော်တို့ကသွေးအဖက်လိုတာမဟုတ်ဘူးအကယ်၍သွေးအဖက်လိုတယ်ဆိုရင်သွေးအဖက်ဒီမှာလာထည့်လို့ရတယ်နော်ဒါမှကျွန်တော်တို့ကလိုတာကကြတော့ဒီ 9mm ဒီကောင်လေးကိုလိုတာနော်တခါတလေကျွန်တော်တို့ကနေပြီးတော့ဒီဘက်ကိုထည့်ရတာခက်တယ်ဆိုရင်ဘယ်လိုထည့်လို့ရလဲပေါ့နော်ဥပမာကျွန်တော်တို့ကဒီ effect ကိုဒီမှာထည့်မယ်ပြီးရင်အပေါ်တင်မယ်အပေါ်တင်တဲ့အခါကျတော့ control ရယ်လေတောင်း control ကိုနှိပ်ထားပေါ့နော်
ဒီ control ကိုနှိပ်မယ် control ကိုနှိပ်ပြီးတော့ဒီ control ကိုနှိပ်ပြီးတော့ဒီဘက်မှာလေထောင် grand page ဆိုတာရှိတယ်အဲ့ဒါလေးကိုနှိပ်လိုက်အပေါ်တက်တော့မယ်ပြီးရင်ဒီနေရာကို marker မှတ်ထားတဲ့နေရာပေါ့နော် time indicator ရှိတဲ့နေရာကိုဒီအဖက်ကရောက်စေရှင်နေဆိုရင်တော့ဒီနေရာမှာလေထောင်ခွန်းစားလေးကိုတစ်ချက်နှိပ်လိုက်နော် keyboard ပေါ်ကဒါဆိုရင်ရောက်သွားပြီဖြစ်ပါတယ်ရောက်သွားပြီဆိုတော့သူကဒီကောင်လေးကိုဒီနေရာမှာရောက်လာပြီဒီမိကလည်းဒီမှာတွေးနေရပြီပေါ့နော်အဲ့ခါကျရင်ကျွန်တော်တို့ကဒီမိ effect ကိုဒီဘက်ကိုရွှေ့မယ်နော်ရွှေ့ပြီးတော့ကိုလိုတော့ zoom in zoom out လုပ်ဖို့အတွက် keyboard ပေါ်ကနေပြီးတော့ဒီ scroll wheel လေးနဲ့လုပ်ပေးလို့ရတယ်နော်ပြီးရင်သူ့ကိုတခါကျွန်တော်တို့က 3D ဖွင့်မယ်ပေါ့နော် 3D ဖွင့်ဖို့အတွက်ဒီလိုပုံစံမျိုးမပေါ်နေဘူးဆိုရင်တော့ကျွန်တော်တို့က keyboard ပေါ်က F4 ကိုနှိပ် F4 ကိုနှိပ်လိုက်ရင်ဒီလိုမျိုးပေါ်လာတယ်ဒီလိုမျိုးဖြစ်နေရင် F4 ကိုနှိပ်လိုက်ဒီလိုမျိုးပေါ်လာမယ်နော်ပြီးရင်ဒီမှာဒီကောင်လေးတွေကိုလည်းကစားကြည့်လို့ရအဲ့လိုဆိုရင်ဒီနေရာမှာ toggle switch mode ကပေါ်လာမယ်အဲ့နေရာမှာ 3D ဖွင့်လို့ရနော် 3D ဖွင့်လိုက်တော့ဘာဖြစ်လဲဆိုတော့ 3D မှာကျွန်တော်တို့က rotation ပေါ့နော် rotation လှည့်လို့ရဒီလိုမျိုးကိုလိုချင်တဲ့အနေထားလေးတွေ rotate လှည့်လို့ရအောက်ကိုချလို့ရဟမ်နော်ဒါ 3D ဖွင့်ထားပြီပြီးရင်ကျွန်တော်တို့ကအဲ့ဒီဟာကိုတစ်ခါဘာလုပ်မလဲဆိုတော့ edit duplicate လုပ်မယ် duplicate လုပ်တယ်ဆိုတာ tab ပွားလိုက်တာပေါ့နော် tab ပွားပြီးတော့ကျွန်တော်တို့က keyboard ပေါ်က F4 ကိုနှိပ်လို့ရတယ်ဒီလိုပုံစံမျိုးလေးရလာမယ်နော်အောက်ကဒီကောင်လေးကိုအောက်က layer ကိုကျွန်တော်က edit ဆိုပြီးတော့နှိပ်ပေးလိုက်မယ်ဟော S ဆိုရင်ဒီလိုမျိုးဖြစ်တော့မယ်ပြီးရင်ကျွန်တော်ကအပေါ်မှာတစ်ခုကဒါလေးပေါ့နော်ဒီ add လောက်ထားတဲ့ဟာကို keyboard ပေါ်က S ကိုနှိပ်မယ် scale ကိုနှိပ်လို့လေးရတယ် keyboard ပေါ်က scale ကိုနှိပ်လိုက်တာနဲ့ဘာပေါ်လာမလဲဆိုတော့ဒီလိုမျိုးတစ်ခုထပ်ထွက်လာမယ် scale ပြီးမှပဲကျွန်တော်တို့က S ကိုနှိပ်လိုက်တာနဲ့ဒီလိုမျိုး scale တစ်ခုထပ်ပွဲလာမယ်ထပ်ထွက်လာမယ်အဲ့မှာကျွန်တော်တို့ကအကြီးအသေးလုပ်ပေးလို့ရဒီလိုမျိုးတွေလုပ်ပေးလိုက်မယ်ပြီးရင်ကိုလိုတဲ့နေရာလေးကိုရွှေ့ထားမယ်နော်ဒီလိုပုံစံမျိုးဖြစ်သွားတယ်နော်ပြီးရင်file save လုပ်မယ်ပေါ့နော်ကိုလှုပ်ထားတဲ့ဟာတွေကိုမပြောင်းစီခြင်းဘူးဆိုရင် file save as လုပ်တာနော်အခုဆိုရင်တော့မီ effect ကထည့်ပြီးသွားပြီကျွန်တော်နောက်ထပ်တစ်ခုကအသံ file effect ထည့်မယ်ပေါ့နော်အသံ file effect ထည့်မှာမလို့ဒီကိုဆွဲချလိုက်မယ်ပြီးရင် keyboard ပေါ်ကဆိုရင်တော့ဒီအသံ file effect ကဒီနေရာကိုရောက်ဖို့လိုတယ်နော်အဲ့နေရာကိုရောက်ဖို့အတွက်ဒီဟာလေးကိုနှိပ်လိုက်နော်လေတောင်ခွင်းစားလေးကိုနှိပ်လိုက်ဒါဆိုရင်ဒီနေရာရောက်တော့မယ်ဒီနေရာရောက်တော့ကျွန်တော်ဗလက်ကြည့်အောင်ဗလက်မယ်ဆိုရင်တော့ keyboard ပေါ်က space bar ကိုနှိပ်လိုက်နော် space bar ဒီကောင်လေးပေါ့နော် space bar ပေါ်လိုက်နော်ဒါဆိုရင်ဗလက်နေပြီသူကနော်ဒီနေရာဒီမှာဆိုရင် quality သူကအသံ file နဲ့နေပြီးတော့ quality ကျသွားတယ်ပေါ့နော်သူကမီထွက်တဲ့အခါရယ်နောက်ပြီးတော့ဒီမီကိုအဖက်လေးတွေနော်မီအဲ့ဒါလေးတွေကြတော့ဗာလဲဆိုတော့ကျွန်တော်တို့ဒီလိုမျိုးကဲရပြီကျွန်တော်လိုချင်တဲ့အနေထားအတန်ဖိုင်လေးတွေထည့်ပြီးသွားပြီနောက်ပြီးတော့ဒီမီ fire effect လေးတွေထည့်ပြီးရင်တော့နောက်ထပ်ဘာလို့ဖို့လိုသေးလဲဆိုရင်ကျွန်တော်တို့က right click ထောက် new adjustment layer တစ်ခုယူမယ်ပေါ့နော် right click ထောက် new adjustment layer တစ်ခုယူလို့ရသလို layer new adjustment layer ဒီကလေးယူလို့ရတယ်အဲ့ဒါကိုနာမည်ပေးမှာဖြစ်တဲ့အတွက် keyboard ပေါ်က enter ကိုခောက် enter ကိုခောက်ပြီးတဲ့နောက်ပိုင်းမှာကျွန်တော်က black bar ဆိုပြီးတော့နာမည်ပေးမယ် black bar နော် black bar နာမည်ပေးမယ်ပြီးရင်ကျွန်တော်ကဒီ window ထဲကိုလာမယ် effect ကိုလာမယ်နော် effect and preset ကိုလာမယ်effect and preset ကိုနှိပ်လိုက်တာနဲ့ set အပေါ်မှာမူတည်ပြီးတော့သူကအနှင်းနဲ့အမြင်ဟိုဟာဖြစ်တတ်တာပေါ့နော်အကယ်၍မလိုအပ်တဲ့ဟာကိုပိတ်ချင်တယ်ဆိုရင် close span နေနဲ့ပိတ်လိုက်နော်ဒီနေရာမှာဆိုရင် animation preset ဆိုတာရှိတယ်အဲ့မှာ MITDC preset ဆိုတာရှိတယ်ဒီ MITDC preset နဲ့ပတ်သက်ပြီးတော့ကျွန်တော်သင်ခန်းစာလေးတွေအများကြီးတင်ပေးထားတာရှိတယ်နော်ဒီအောက်မှာအဲ့လိုမျိုး preset ကိုပိုင် preset လေးတွေဘယ်လိုမျိုးဖန်တီးရမလဲဆိုတဲ့သင်ခန်းစာလေးတွေအရင်ဆုံးတော့ကြည့်လိုက်ပေါ့နော်ကျွန်တော်ဒီအောက်ဖက်ကိုနည်းနည်းဆွဲကြည့်လိုက်သို့မဟုတ်ဒီ playlist ကိုဝင်ကြည့်လိုက်ပေါ့နော် playlist မှာဆိုရင် after effect နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီဘက်မှာရှင်းပြထားတာရှိတယ်ပေါ့နော်ဒီသင်ခန်းစာထဲမှာပါတော့လိမ့်မယ်နော်ကဲဒါဆိုရင်အခုကျွန်တော်တို့ကနေပြီးတော့ဒီ black bar ဆိုတဲ့နေရာမှာcinematic bar ရှိမယ်crop range effect နောက်ပြီးတော့ဒီမှာပေါ့နော် polio effect ဒီကို number 1ကိုပဲထည့်ကြည့်လိုက်ပါမယ် MITDC cinema ဆိုတဲ့ဟာလေးအဲ့ဒါလေးကိုကျွန်တော်တို့ကနေပြီးတော့ဆွဲထည့်လိုက်မယ်နော်ဒီ black bar နေရာမှာဆွဲထည့်လိုက် black bar နေရာမှာဆွဲထည့်လိုက်တဲ့အခါမှာကျတော့ဒီလိုမျိုး black bar လေးပေါ်လာတာပေါ့နော်black bar လေးတွေရရှိလာတာပေါ့
ဇကားတွေတော်တော်များများမှာကျတော့အဲ့ဘလက်ဘားတွေနဲ့လှုပ်ထားတာကိုကျွန်တော်တွေးဖူးတာပေါ့နော်တချို့ဇကားတွေမှာဘလက်ဘားထည့်ထားတဲ့ဟာလေးရှိတယ်ဘလက်ဘားမထည့်ထားတဲ့ဟာတွေလေးရှိပါတယ်အဲ့လိုမျိုးဘလက်ဘားထည့်ရှင်နေဆိုရင်အဲ့လိုပုံစံမျိုးတွေကျွန်တော်ထည့်ပေးလို့ရတယ်နော်ဒီမှာကျတော့သူကကာဘာပေါ်မှာလည်းမူတည်တာပေါ့နော်သူတို့ဒါဆိုရင်ဒါလေးဘလက်ဘားထည့်ထားတာပေါ့နော်အဲ့လိုမျိုးဘလက်ဘားတချို့အားကြတော့ဘလက်ဘားမပေါ်ဘူးဆိုတော့အထက်မှာတော့ဘလက်ဘားပါရှင်လေးပါမယ်ဒါပေမဲ့အပြင်မှာကြတော့ဘလက်ဘားမပါဘူးပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့ကနေပြီးတော့ဘလက်ဘားလေးထည့်တတ်တော့ပြီပေါ့နော်ဘလက်ဘားဆိုတာဒီလိုမျိုးလေးနော်စီနီမက်ရုပ်ရှင်ဇာတ်ကားတိုင်းမှာဘလက်ဘားလေးတွေထည့်ပြီးတော့အလုပ်လုပ်ကြတယ်နော်ဒီဘက်မှာဆိုရင်ကျွန်တော်ကအဲ့ဘလက်ဘားမှာအဖက်တစ်ခုသုံးထားတယ် motion type effect နော် motion type effect ရယ်နောက်ပြီးတော့ဒီဘက်မှာဆိုရင်set map ရဒီနှစ်ခုကိုကျွန်တော်ကနေပြီးတော့ဒီမှာကိုယ်ပိုင် preset လေးဖန်တီးထားတာပေါ့နော်ဒီကိုယ်ပိုင် preset ဘယ်လိုဖန်တီးရလဲဆိုတော့သင်ခန်းစာလေးကိုလည်းဒီနေရာမှာဝင်ပြီးတော့လေ့လာလို့ရပါတယ်เนาะ Adobe After Effects CC 2021ဆိုပြီးတော့เนาะကျွန်တော်အဲ့နေရာမှာရှင်းပြထားတာတွေရှိတယ်ကိုယ်ပိုင် preset လေးတွေဘယ်လိုမျိုးဖန်တီးရမလဲဆိုတဲ့သင်ခန်းစာလေးဖြစ်ပါတယ်ကဲဒါဆိုရင်ဒီလိုမျိုးလေးရလာပြီဆိုရင်ကျွန်တော်တို့ကနေပြီးတော့ play ကြည့်အောင်เนาะ play တဲ့အခါမှာကျွန်တော်ဒီဘက်မှာဆိုရင် fit လောက်ထားမယ်အပြည့်ပေါ့เนาะပြီးရင်ဒီ keyboard ပေါ်ဆိုရင်တော့ဒီ tick key ကိုနှိပ်လိုက်เนาะ tick key ကိုနှိပ်လိုက်လို့ရှိရင်သူကလေဘာဖြစ်တော့မလဲဆိုတော့ဒီ tick key ကိုနှိပ်လိုက်တာနဲ့ဒီဘက်မှာဆိုရင်တော့ဒီကနေပြီးတော့ shortcut အလုံးမလုံးလို့ရှိရင်ဒီသင်္ကေတလေးမှတ်ထားเนาะအဲ့ဒီဟာလေးကိုကျွန်တော်ဒီ keyboard ပေါ်မှာနှိပ်လိုက်ပါ keyboard ပေါ်မှာနှိပ်လိုက်တာနဲ့ဒီလိုမျိုးအခြေရတော့မယ်เนาะမြင်ကွင်းအခြေဖြစ်တော့မယ်ပြီးရင် play ကြည့်လိုက်ကဲဒါမျိုးလေးတွေဖြစ်သွားတာပေါ့နော်ကဲနောက်ထပ်ကောကျွန်တော်တို့ဘာတွေထပ်လုပ်လို့ရသေးလဲဆိုရင်အဲ့ဒါအဖက်လေးတွေထပ်ထည့်မယ်ဆိုရင်အများကြီးရှိပါတယ်ထပ်ထည့်လို့ရဒါမှဒီ Adobe After Effects ကအရန်ကိုကြည်ပြင်းတာမလို့เนาะမှတ်ရတာများတော့လို့ရှိရင်ဒါအကြောင်းသူចောင်းသားတွေအနေနဲ့ဒါအကောင့်ပွင့်ထွက်တော့မှာပေါ့နော်ကဲအဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီလောက်နဲ့ပဲဒီသင်ခန်းစာကိုကဲဒါဆိုရင်တော့အခုကျွန်တော်ဒီသင်ခန်းစာကိုဒီမှာပဲရန်နာလိုက်ပါမယ်ကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်ဒီ YouTube channel ကနေပြီးတော့တင်ပေးနေတဲ့သင်ခန်းစာလေးတွေကအကျိုးတစုံတစ်ခုရှိခဲ့မယ်ဆိုရင်လည်းတခြားသင်ခန်းရှင်တွေအတွက် like and share လေးဖြင့်အားပေးနိုင်ပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်